မြန်မာနိုင်ငံကိုလာရောက်မဲ့နိုင်ငံသားတွေအတွက်ပြည်ဝင်ခွင့်ယာယီကန့်သက်ထားတဲ့အစီအမံတွေအားလုံးကိုဇွန်လ15ရက်နေ့ထိထပ်မံတိုးမြှင့်တက်မှတ်လိုက်တယ်လို့နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ကိုဗစ် -19 ရောဂါပြပကနေဝင်ရောက်ကူးစက်ပြန့်နိုင်မှုတွေအတွက်ထိရောက်တဲ့အစီအမံတွေကိုဆက်လက်ချမှတ်ဆောင်ရွက်နိုင်ဖို့တိုးမြှင့်လိုက်တာလို့ ဂျွန်လာတရက်နေ့နေဆွဲနဲ့ထုတ်ပြန်ကြေညာထားပါဗျာ။ဒါ့ပေမဲ့ရေးပေါ်ဆိုးရတာဝန်နဲ့ဖြစ်စေမလွဲမရှောင်သာတဲ့ကိစ္စတွေကြောင့်ဖြစ်စေပြည်ပနိုင်ငံသားတန်တမန်တွေနဲ့ကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းဝင်တဲ့နေအနေနဲ့မြန်မာနိုင်ငံကိုပြန်တမ်းပြစ်ဆွေမဲ့ကိစ္စရေးလိရင်းတွေနေလာရောက်ဖို့ရှိရင်ဗီဇာကင်းလွတ်ခွင့်ရဖို့တက်ဆိုင်ရာတန်ယုံတွေကိုအကူအညီတောင်းခံနိုင်တယ်လို့ဆိုပါတယ်။အာဆီယံနိုင်ငံတွေအပေါင်းဝင်မြန်မာနိုင်ငံနဲ့နိုင်ငံပြည်ဝင်ဗီဇာကင်းလွတ်ခွင့်ပြုထားတဲ့နိုင်ငံအားလုံးက တန်တမာနိုင်ငံကူးလက်မှတ်နဲ့အထူးနိုင်ငံကူးလက်မှတ်ကန်ဆောင်ထားသူတွေကလွယ်ပြီးတခြားသူတွေအားလုံးကလည်းဗီဇာကင်းလွတ်ခွင့်ယာယီယာဆိုင်ထားပါတယ်ခင်ဗျာ